2024ခုနှစ်ဇွန်လတရနေ့အတွက်စီဟွာမြန်မာပိုင်းကထုတ်လွှင့်ဖော်ပြခဲ့တဲ့သတင်းတချို့ကိုစူးစီးဖော်ပြပေးပါမယ်။တရုတ်နိုင်ငံကဂျူဒူငါစင်ကိုဒုံပြန်နဲ့အာကာသအတွင်းလွတ်တင်တဲ့သတင်း။တရုတ်နိုင်ငံသမ္မတရှီဂျင်ဖင်က UAE နိုင်ငံသမ္မတကိုကြိုဆိုတဲ့သတင်း။တရုတ်နိုင်ငံနဲ့အလဲအာရှ၅နိုင်ငံကြားအရေးပေါ်စီမံခန့်ခွဲမှုပူးပေါင်းဆောင်ရွက်ရေးရန်တရားထူထောင်တဲ့သတင်း။မဟာမဲခေါက်ဒေတာခွဲနိုင်ငံတွေကငွေရည်စေဝါမှာပို့ပြီးမှုတိုက်ပြရင်အရှိန်မြင့်ဆောင်ရွက်မယ်တဲ့။အမေရိကန်ကဒုံးကျည်စနစ်ကိုဖိလစ်ပိုင်မှာဖျက်ဆီးခြင်းကအာရှပစိဖိတ်ဒေတာတစ်ခုလုံးကိုချင်းချောက်မှုအောက်ကိုရောက်ရှိစေတယ်လို့တရုတ်ပြောတဲ့တဲ့။ကမ္ဘာလုံးဆိုင်ရာငြိမ်းချမ်းရေးသူနည်းပညာဖိတီစင်လေးပွဲကျင်းပတဲ့တဲ့။ဗီယက်နမ်နိုင်ငံမှာယခုနှစ်ပထမ၅လအတွင်းစီမံကိန်းပေါင်း64,800ကိုစတင်ဆောင်ရွက်လျက်ရှိတဲ့တဲ့။အိန္ဒိယနိုင်ငံမြို့တော်နယူးဒေလီကအမြင့်ဆုံးအပူချိန်52.3 degree centigrade နဲ့စံချိန်တင်တဲ့တဲ့။အေးတူပွဲများတရုတ်အရအတိုင်းဝန်တည်ဆောက်ရေးအမှုကြောင့်အားထုတ်ကြဖို့တိုက်တွန်းတဲ့တဲ့။တရုတ်နိုင်ငံသမ္မတရှီဂျင်ဖင်နဲ့ UAE နိုင်ငံသမ္မတတွေ့ဆုံတဲ့တဲ့။ Trump ကိုနှုတ်ပိတ်ငွေပေးမှုအားလုံးမှာအပြစ်ရှိကြောင်းတွေ့ရှိတဲ့တဲ့။မြန်မာနိုင်ငံရန်ကုန်မြို့ရှိဈေးဝယ်စင်တာမှာဖျော်ဖြေတင်ဆက်မှုတွေနဲ့ဂိမ်းပါတီပြုလုပ်တဲ့တဲ့။မြန်မာနိုင်ငံတဝန်းမှာလေလာအတွင်းမြေမတော်တဆမှုကြောင့်လူ992ဦးသေဆုံးပြီး2244ဦးဒဏ်ရာရရှိတဲ့တဲ့တွေပဲဖြစ်ပါတယ်ရှင်။